မင်္ဂလာပါခင်ဗျာ Revolut Burma News Channel ကနေပြီးတော့ဩဂတ်လ20ရက်နေ့မနက်ပိုင်းရရှိထားတဲ့သတင်းများကိုတင်ဆက်ပေးပါမယ်ပထမဆုံးတင်ဆက်ပေးရမယ်စခန်းသိမ်းတိုက်ပွဲသတင်းကတော့ကချင်ပြည်နယ်မိုးမောက်မြို့ပြင်မှာရှိတဲ့အကြမ်းဖက်စစ်ကောင်စီရဲ့ခမရ43ခွန်တပ်ရင်းကို KIA ကတိုက်ခိုက်သိမ်းပိုက်ခဲ့ရာစစ်ကောင်စီတပ်သား200ကျော်သေဆုံးပြီးတင်ကားတစ်စီးကိုသိမ်းဆီးရရှိကတပ်ပြတ်ပြီးတော့ထွက်ပြေးနေတဲ့စစ်ကောင်စီတပ်သားများကိုလိုက်လံတိုက်ခိုက်နေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ဩဂတ်လ19ရက်နေ့မွန်းလွဲ3:10မိနစ်ခန့်မှာမိုးမောက်မြို့ပြင်မှာရှိတဲ့ခမရ43ခွန်တပ်ရင်းကို KIA ကအပိသက်တိုက်ခိုက်သိမ်းပိုက်နိုင်ခဲ့ခြင်းဖြစ်တယ်လို့သိရပါတယ်။အဲ့ဒီခမရ43ခွန်တပ်ရင်းကို KIA ကဇူလိုင်လ24ရက်နေ့မနက်9နာရီကျော်ကစတင်ပြီးတော့တနာရီကြာမြင့်တဲ့အထိကိုတိုက်ခိုက်ခဲ့ရခြင်းဖြစ်တယ်လို့သိရပါတယ်။အဲ့ဒီတပ်ရင်းမှာအကြမ်းဖက်စစ်ကောင်စီကအင်အား900ခန်းနဲ့အခိုင်အမာခံစစ်ပြင်ဆင်ကခုခံတိုက်ခိုက်ခဲ့ခြင်းဖြစ်တယ်လို့သိရပါတယ်။စခန်းသိမ်းတိုက်ပွဲအတွင်းမှာအကြမ်းဖက်စစ်ကောင်စီတပ်ထံကနေပြီးတော့တင်ကားတစ်စီးနဲ့လက်နက်ခဲယမ်းအများပြားကိုသိမ်းဆည်းရရှိခဲ့ပြီးတော့သိမ်းဆည်းရရှိတဲ့လက်နက်ခဲယမ်းအရေးအတွက်ကိုလက်ရှိအချိန်ထိကိုရေးတွက်နေဆဲဖြစ်တယ်လို့သိရပါတယ်။သိမ်းဆည်းရရှိတဲ့လက်နက်ခဲယမ်းတွေကတော့ရေးတွက်လို့ကိုမကုန်နိုင်ဘူး။တင်ကားတစ်စီးနဲ့သိမ်းပိုက်ရရှိထားတဲ့စစ်ခွေး200ကျော်သေးတယ်။ဒဏ်ရာရတဲ့သူတွေနဲ့သေဆုံးတဲ့သူတွေဆိုရင်အားလုံးပေါင်း400ကျော်တယ်။တက်ပြတ်ပြီးတော့ထွက်ပြေးနေတဲ့စစ်ခွေးတွေကိုလည်းလိုက်လံတိုက်ခိုက်နေတယ်လို့ KIA ရဲ့စီးရေးသတင်းအရင်းမြစ်ကပြောဆိုထားကြောင်းသတင်းရရှိပါတယ်ခင်ဗျာ။နောက်ထပ်တင်ဆက်ပေးရမယ်စခန်းသိမ်းတိုက်ပွဲသတင်းကတော့မန္တလေးတိုင်းငန်းစုံမြို့နယ်ငန်းမြကြီးရဲစခန်းကိုတိုက်ခိုက်သိမ်းပိုက်ရာစစ်ကောင်စီတပ်သားနဲ့ရဲ10ဦးခန့်တိတ်ဆုံးပြီးတော့စစ်တုံးပန်း9ဦးနဲ့အတူဆက်လက်တက်လက်အပအဝင်လက်နက်10လက်ကိုသိမ်းဆည်းရရှိခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ဩဂတ်လ19ရက်နေ့မနက်4နာရီခန့်ကစတင်ပြီးတော့ငန်းစုံမြို့နယ်ငန်းမြကြီးမြို့မှာအခြေစိုက်ထားတဲ့နယ်မြေရဲစခန်းကိုဝေရောက်တိုက်ခိုက်ရာမနက်9နာရီအချိန်ခန့်မှာအပိသက်သိမ်းပိုက်နိုင်ခဲ့တယ်လို့သိရပါတယ်အခုလိုသိမ်းပိုက်မှုအတွင်းမှာစစ်တုံးပန်းအမျိုးသား9ဦးအမျိုးသမီး2ဦးနဲ့အခြားဆက်လက်နဲ့3ပစ္စည်းများဖြစ်တဲ့မရှင်းဂန်းပေါက်6ပေါက်မရှင်းဂန်းဆက်လက်1လက်G3 တနက်9လက် rifle 1လက် G3 G ပေါက်9ပေါက်လက်ပစ်ပုံ1လုံး Uzi 2လက် pistol 1လက် G3 G နဲ့မရှင်းဂန်း G 900တို့ကိုသိမ်းဆည်းရရှိခဲ့တယ်လို့သိရပါတယ်။စခန်းမှာအင်အား10ရောက်လောက်ပဲရှိတယ်။ဝင်တိုက်တဲ့အချိန်မှာထွက်ပြေးသွားတဲ့သူတွေလည်းရှိတယ်။သိမ်းဆုံးမှုကတော့10ဦးလောက်ရှိတယ်။ပုံမှန်9ဦးနဲ့လက်နက်10လက်ရရှိခဲ့တယ်။စခန်းကိုမိရှုဖျက်ဆီးပြီးတော့အားလုံးပြန်လာနေပြီ။စစ်ကူကတော့လေချောင်းရောရေချောင်းကပါတောက်လျှောက်လာနေတဲ့မြေပြင်စစ်ကူဓာတွေကိုတော့ဒေသခံအဖွဲ့တွေကမိုင်းခွဲဖျက်တောက်မှုတွေလုပ်ပေးနေပါတယ်လို့မြိုင်မြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့နဲ့လုံခြုံရေးအဖွဲ့ CDSOM ကတိုက်ခိုက်ရေးတာဝန်ခံဗိုလ်ဆက်ကြာကပြောဆိုထားပါတယ်။ငန်းညာကြီးရဲစခန်းကဖမ်းဆီးရရှိခဲ့တဲ့စစ်တုံးပန်းအမျိုးသား9ဦးအမျိုးသမီး2ဦးတို့ကိုတပ်ဆိုင်ရာကိုအနံ့နိုင်ဖို့အတွက်ချိတ်ဆက်ထားပြီးတော့လိုအပ်တဲ့နေရာထိုင်ခင်းအစားအသောက်နဲ့ကျန်းမာရေးစောင့်ရှောက်မှုများကိုစီစဉ်ဆောင်ရွက်ပေးထားကယာယီထိန်းသိမ်းပေးထားတယ်လို့သိရပါတယ်။၎င်းတိုက်ခိုက်မှုကိုမြောင်အမျိုးသမီးစစ်တီတော်များအဖွဲ့မြောင်မြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့နဲ့လုံခြုံရေးအဖွဲ့ CDSOM မြင်းကြံခရိုင်တရင်ကမြင်းကြံ Hero ငန်းတဲ့အဖွဲ့နဲ့ Black Tiger အဖွဲ့တို့ကပူးပေါင်းကတိုက်ခိုက်ခဲ့ခြင်းဖြစ်ပြီးတော့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်များအထူးကမရှိဘဲပြန်လည်ဆုတ်ခွာနိုင်ခဲ့ကြောင်းသတင်းရရှိပါတယ်ခင်ဗျာအခက်ခဲရီကြားတဲ့ကနေပြီးတော့နေ့စဉ်တင်ဆက်ပေးနေတဲ့ Revolut Burma News Channel ကို like နဲ့ subscribe လုပ်ပေးခြင်းအပြင်တော်လိုင်းရဲကိုကူညီပေးကြဖို့ကိုမေတ္တာရက်ခံတောင်းဆိုလိုက်ပါရစေခင်ဗျာအခုလိုမျိုး like and subscribe လုပ်ပေးခြင်းဟာမြေပြင်ကရဲဘော်များနဲ့စစ်ပေးဆောင်ပြည်သူများကိုတစ်ဖက်တစ်လမ်းကနေပြီးတော့လှူဒန်းပေးနေခြင်းဖြစ်တဲ့အတွက် like and subscribe လုပ်ပေးကြသူတိုင်းကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာဆက်လက်ပြီးတော့တင်ဆက်ပေးရမယ့်သတင်းကတော့မကွေးတိုင်းပခုတ်ကူမြို့နယ်ပခုတ်ကူကမ်းမကားလမ်းပိုင်းမှာရှိတဲ့ညောင်ချစ်ပင်ရွာစစ်တပ်ဂိတ်စခန်းကိုဝင်ရောက်တိုက်ခိုက်ရာစစ်သားနဲ့ပြူစောတိ6ဦးသေဆုံးပြီးတနက်တလက်သိမ်းဆည်းရရှိခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ဩဂတ်လ18ရက်နေ့မနက်9:00နာရီအချိန်ကစတင်ပြီးတော့ပခုတ်ကူမြို့နယ်ပခုတ်ကူကမ်းမကားလမ်းမပေါ်မှာရှိတဲ့ညောင်ချစ်ပင်ရွာအကြမ်းဖက်စစ်သားနဲ့ပြူစောတိပူးပေါင်းတပ်ဆွဲထားတဲ့ဂိတ်စခန်းကိုဝင်ရောက်ပစ်ခတ်တိုက်ခိုက်ရာအပြန်အလှန်ပစ်ခတ်မှုတိုက်ပွဲမနက်6:00နာရီခန့်အထိကိုကြာမြင့်ခဲ့ပြီးတော့အကြမ်းဖက်စစ်ကောင်စီတပ်သား6ဦးထက်မနည်းသေဆုံးပြီး G3 အမျိုးအစားတနက်တလက်သိမ်းဆည်းရရှိခဲ့တယ်လို့သိရပါတယ်အခုလိုမျိုးဝင်ရောက်တိုက်ခိုက်မှုအတွင်းမှာအကြမ်းဖက်စစ်ကောင်စီရဲ့လက်ကင်ဒုတ်ပြူစောတိခေါင်းဆောင်ရဲ့နေအိမ်မှာရှိတဲ့ရိတ်ခါပစ္စည်းများကိုဖျက်ဆီးနိုင်ခဲ့ကအကြမ်းဖက်စစ်တပ်ကလက်နက်ကြီးနဲ့ပစ်ခတ်တိုက်ခိုက်မှုကြောင့်ပြည်သူ့ကာကွယ်တပ်ဖွဲ့ဝင်3ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်၎င်းတိုက်ခိုက်မှုကိုတော်ဝင်ကြားပြည်သူ့ကာကွယ်တပ်ဖွဲ့ပေါက်မြို့နယ် 1GF တပ်ဖွဲ့ရင်းမာပင်ခရိုင်ဗျူဟာ40ခွန်ရင်းမာပင်ခရိုင်တရင်20ဘုံမီတောက် Air Fighter မြိုင် KG ဘိုစတာပြည်သူ့ကာကွယ်တပ်ဖွဲ့နဲ့ပခောက်ကူမြို့နယ်ပြည်သူ့ကာကွယ်တပ်ဖွဲ့2ကတူရိန်တီယာနဲ့ Yan Force UG တို့ကပူးပေါင်းကတိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့်တိုက်ပွဲသတင်းကတော့မကွေးတိုင်းနမောက်မြို့နယ်မြင်းတဲကြီးရွာနဲ့ကန်လေးကုန်းကြီးရွာကြားမှာအကြမ်းဖက်စစ်ကောင်စီရဲ့စစ်ကြောင်းကိုကြားဖြတ်တိုက်ခိုက်ရာအကြမ်းဖက်စစ်ကောင်စီဘက်ကအရာရှိတအုပ်သေဆုံးသွားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဩဂတ်လ15ရက်နေ့မနက်10:00နာရီခန့်ကနမောက်မြို့နယ်ဂွေးကုန်းကြီးရွာဘက်ကနေတက်လာတဲ့အကြမ်းဖက်စစ်သားရဲအင်အား
စုစုပေါင်း20ခန်းပါစစ်ကြောင်းကိုတိုက်ခိုက်ခဲ့ရာ၎င်းတို့လာရလမ်းကြောင်းဖြစ်တဲ့မင်းတဲကြီးရွာနဲ့ကန်လေးကုန်းကြီးရွာကြားမှာမိုင်းထောင်ဆောင်ဆိုင်ခဲ့တယ်လို့သိရပါတယ်အခုလိုမျိုးဆောင်ဆိုင်ကမိုင်းထောင်နေတဲ့အချိန်အကြမ်းဖက်စစ်ကောင်စီတပ်သားများနဲ့မျက်နှာချင်းဆိုင်တွေ့ဆုံခဲ့ပြီးတော့မီတာ20ခန့်အကွာဝေးကနေပြီးတော့အပြန်အလှန်ပစ်ခတ်မှုဖြစ်ပွားခဲ့ရာအကြမ်းဖက်စစ်ကောင်စီဘက်ကအရာရှိတအုပ်တေဆုံးပြီးရဲတအုပ်40မမထိမှန်ဒဏ်ရာရရှိကအောင်ဆန်းလန်နတ်မောက်တပ်ဖွဲ့ဝင်များအထိကိမရှိဘဲနဲ့ပြန်လည်ဆုတ်ခွာနိုင်ခဲ့တယ်လို့သိရပါတယ်။မိုင်းထောင်တွေတုံးမျက်နှာချင်းဆိုင်တွေ့ကြတာအပြန်လည်ပြစ်ခတ်မှုဖြစ်တာကတော့မီတာ20လောက်ပဲကွာတယ်။မိုင်းထောင်တွေတုံးမျက်နှာချင်းဆိုင်တွေ့တာဆိုတော့လူအင်အားကမမျှတာရဲ့ပြီးတော့ကိုလူထိမှဆိုတာအတွက်ကြောင့်40မမရောလက်နက်ငယ်တွေရောဒရဇက်ကာပြည့်ရင်းနဲ့ပြန်ပြီးတော့ဆုတ်ခွာခဲ့ရတာပါ။အဲ့ဒီစစ်ကြောင်းကအရာရှိတအုပ်သေးပြီးတော့ရဲတယောက်ကတော့40မမထိပြီးချက်ချင်းနောက်ပြန်ဆုတ်သွားခဲ့ပါတယ်။ကျွန်တော်တို့လည်းအထိကိမရှိပြန်လည်ဆုတ်ခွာနိုင်ခဲ့ပါတယ်လို့အောင်ဆန်းလန်နတ်မောက်အဖွဲ့ကတာဝန်ရှိသူတို့ကပြောဆိုထားကြောင်းသတင်းရရှိပါတယ်ခင်ဗျာဆက်လက်ပြီးတင်ဆက်ပေးရမယ့်သတင်းကတော့မန္တလေးတိုင်းတောင်တာမြို့နယ်နတ်ဆောင်ကျေးရွာမှာရှိတဲ့စစ်ကောင်စီရဲ့ဂိတ်ကိုမိရှို့ဖျက်ဆီးခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဩဂတ်လ19ရက်နေ့မနက်8:00နာရီကျော်ကတောင်တာမြို့နယ်နတ်ဆောင်ကျေးရွာမှာစစ်ကောင်စီတပ်သားများတပ်ဆွဲထားတဲ့ဂိတ်ကိုမိရှို့ဖျက်ဆီးခဲ့ကြောင်းမြင်းကြံခရိုင်အမှတ်3တပ်ရဲ့တာဝန်ရှိသူတို့ကပြောပြထားပါတယ်။ထိတွေ့မှုမဖြစ်လိုက်ရဘူး။တရက်ကြိုပြီးတော့ပြေးလိုက်ကြတာမသေးကြတာနဲ့ဝင်စီးတာအဲ့ဒါနဲ့ရှင်းလင်းရေးဝင်လိုက်တယ်လို့တောင်တာပကဖအနောက်ချမ်းစစ်ရေးတာဝန်ယူထားတဲ့ကိုဖားကြီးကပြောပြခဲ့ပါတယ်မြို့နယ်ထဲမှာရှိတဲ့ကင်းတွေတို့ဂိတ်တွေတို့တပ်ဆွဲထားတဲ့ဟာတွေကိုအကုန်လုံးနောက်ဆုတ်ပြီးတော့မြို့ပြန်ကားတဲ့အနေအထားမျိုးဖြစ်သွားတာမြို့ပြန်ကားတဲ့အနေအထားကိုမှနောက်တစ်ခါတပ်ပြန်ဆွဲလို့ရှိရင်အစင်သင့်ဖြစ်မနေအောင်လို့သူတို့ထားခဲ့တဲ့ဘန်ကာတွေတို့သူတို့စောက်ထားတဲ့တဲတွေကိုအဲ့ဒါတွေကိုမိရှို့ဖျက်ဆီးလိုက်တာလို့မြင်းကြံခရိုင်အမှတ်3တပ်ရဲ့တာဝန်ရှိသူကပြောပြထားပါတယ်အဲ့ဒီနောက်မှာတော့မိရှို့ပြီးပြန်လာတဲ့အချိန်ဇယန်းကျေးရွာတောင်ဘက်အနီးမှာကင်းပတ်လာတဲ့စစ်ကောင်စီတပ်သားတချို့နဲ့မိနစ်20ခန့်ပြစ်ခတ်မှုဖြစ်ပွားပြီးတဲ့နောက်ထွက်ပြေးသွားရာခရိုင်တချို့ကိုတင်စီရမိခဲ့ကြောင်းမြင်းကြံခရိုင်အမှတ်3တပ်ရဲ့တာဝန်ရှိသူတို့ကပြောပြထားပါတယ်နတ်ဆောင်ရွာဂိတ်ကိုပြီးခဲ့တဲ့ဇူလိုင်လ9ရက်နေ့ကလည်းပြည်သူ့ကာကွယ်တပ်ဖွဲ့များကဝေရောက်တိုက်ခဲ့ရာစစ်တုံးမှန်14ဦးနဲ့ခရိုင်များကိုတင်စီရရှိခဲ့တယ်လို့သိရပါတယ်ဩဂတ်လ10ရက်နေ့ကစတင်ခဲ့တဲ့မြင်းကြံခရိုင်အထူးစစ်စင်ရေး NDSO အဖြစ်နဲ့နတ်ထိုးကြီးတောင်သာမြင်းကြံမြို့များမှာစစ်စင်ရေးများကိုပြုလုပ်ခဲ့ကြောင်းသတင်းရရှိပါတယ်ခင်ဗျာဆက်လက်ပြီးတော့တင်ဆက်ပေးရမယ့်သတင်းကတော့ပဲခူးတိုင်းအနောက်ချမ်းတဲကုန်းမြို့နယ်မှာစစ်မှုထမ်းအဖြစ်နဲ့အဓမ္မဖမ်းဆီးခံခဲ့ရတဲ့အကြောတက်ယောဂတဲ့လူငယ်တအူးတေဆုံးသွားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်တဲကုန်းမြို့နယ်ဗဒီကုန်းမြို့ညောင်ဝင်းအုပ်စုလက်ပံပင်လေးရွာကအသက်33နှစ်ဝန်းကျင်အကြောတက်ယောဂတဲ့ကိုအောင်စင်ဦးကိုဩဂတ်လ18ရက်နေ့ညကစစ်ကောင်စီကနေအိမ်ကနေပြီးတော့အဓမ္မဖမ်းဆီးပြီးတော့ချုံနှောင်ထားတဲ့အချိန်မှာတေဆုံးခဲ့တယ်လို့သိရပါတယ်ဖမ်းဆီးခံရပြီးတဲ့နောက်တစ်နေ့ဩဂတ်လ18ရက်နေ့မှာတေဆုံးသူရဲ့ဦးကြီးတော်ဆက်သူဗဒီကုန်းမြို့အပိုင်ဝဲကြီးကျောင်းနိုင်ဆရာတော်ကိုတိုင်ကရဲစခန်းကိုလိုက်ကအကြောတဲ့ယောဂရှိလို့ပြန်လွတ်ပေးဖို့ပြောဆိုခဲ့ပေမဲ့ဆက်လက်ဖမ်းဆီးထားတယ်လို့ပြောဆိုခဲ့ပါတယ်ညနေရောက်မှအလောင်းလာထုတ်ပါဆိုပြီးတော့ပြောတာဒါတောင်မှရဲစခန်းမှာတေသွားတာမဟုတ်ပဲအိမ်ရောက်မှတေတယ်လို့ရဲကပြောခိုင်းတာလို့မြို့ကန်တအုပ်ကပြောပါတယ်ဦးကြီးတော်တဲ့ကျောင်းနိုင်ဆရာတော်ကိုတိုင်ထုတ်မရလို့ကျောင်းကိုအပြန်မှာတေဆုံးသူဟာစိုးရိမ်စိတ်နဲ့ကြောက်လန့်စိတ်တွေကြောင့်တေဆုံးတာဖြစ်နိုင်တယ်လို့သူကဆက်ပြောပါတယ်အဲ့ဒီကျေးရွာအနီးမှာနေထိုင်သူဒေသခံတအုပ်ကလည်းကိုအောင်စင်ဦးရဲ့အလောင်းကိုဩဂတ်လ19ရက်နေ့မွန်းလွဲပိုင်းမှာတကြိုခဲ့တယ်လို့သူကပြောပါတယ်ပြီးခဲ့တဲ့ဩဂတ်လ16ရက်နေ့မနက်ကလည်းတဲကုန်းမြို့နယ်နဲ့နယ်မြေထိစပ်နေတဲ့ပေါင်းတဲ့မြို့ကရက်ကွက်တစ်ခုမှာစစ်ကောင်စီအုပ်စုကစစ်မှုထမ်းဖို့အတွက်ဖမ်းဆီးမှုတွေကိုပြုလုပ်ခဲ့သေးကြောင်းသတင်းရရှိပါတယ်ခင်ဗျာအခုလိုမျိုးမြန်မာတနိုင်ငံလုံးမှာဖြစ်ပွားနေတဲ့စီးရေးသတင်းနိုင်ငံရေးသတင်းများကိုအချိန်ပေးပြီးတော့နားဆင်ပေးတဲ့အတွက် Revolut Burma News Channel ကနေပြီးတော့အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ